Ladies and gentlemen, my name is Wife Guru again from centrygold.org. Today, we are going to talk about PHP command. ဒီကနေ့မှာမိတ်ဆွေတို့ကျွန်တော်PHP ရဲ့ကွန်မန့်လေးတွေအကြောင်းသင်ကြားသွားမယ်။ကွန်မန့်PHP မှာအသုံးလို့ရတဲ့ကွန်မန့်မျိုးစာသုံးမျိုးရှိတယ်။စင်ကလိုင်းကွန်မန့်၊စင်ကလိုင်းကွန်မန့မှာနှစ်မျိုးသုံးလို့ရတယ်။ဒီစာဒီတင်ကြတာလေးပေါ့။မိတ်ဆွေတို့ဘယ်လိုခေါ်လဲကျွန်တော်မသိဘူး။ဟာဆိုင်လို့ခေါ်ခေါ်၊ဖောင်းဆိုင်လို့ခေါ်ခေါ်ရတယ်။ပြီးရင်နောက်ထပ်တင်ကြတာဖြစ်တဲ့ forward slash နှစ်ခုနဲ့ကွန်မန့်ခံတဲ့နေရှိတယ်။အဲ့ဒါတနည်းနှစ်နည်းရော။ပြီးတော့နောက်ထပ်တနည်းကကြတော့ကျွန်တော်တို့က multi line command နေဒီနည်း အောက်ဆုံးက နေရာကြတော့ multi line command system နေ okay ကောင်းပြီဆိုရင်အဆင်ပြေပြီဆိုရင်ကျွန်တော်တို့ကစပြီးတော့လေ့လာမလို့ကောင်းပြီဆိုပြရတာအဲ့တော့ PHP Go တစ်ချက်ဖွင့်လိုက်ကျွန်တော်ပုံမှန်ပြောခဲ့တဲ့အတိုင်းပဲเนาะ PHP ရေးတော့မယ်ဆိုစာပါတို့တစ်ချက်ဖွင့်ထားရမယ်အဲ့တော့ကျွန်တော်ဒီမှာလာပြီးတော့ဒီကုတ်လေးကိုကျွန်တော်ကလာပြီးတင်လိုက်မယ်ပမာတင်လဲဆို right click ထောက်ပြီးတော့ new PHP file တိစောက်လိုက်မယ်ကျွန်တော်အရင်သင်ခန်းထဲမှာလေ့လာခဲ့တာပါလေ PHP TAG tag sty.php လို့ပဲပေးထားမယ်ဟုတ်ပြီနော်အဲ့ထဲမှာကျွန်တော်အရင်လေ့လာခဲ့တဲ့ PHP test style အားလုံးကို copy ကူးပြီးတော့ cap လုပ်ပြီးတော့ဒီထဲမှာလာထည့်ထားလိုက်မယ်မိတ်ဆွေတို့ define share ပေးလို့ရအောင်နော်ပြီးရင်အခုကျွန်တော်က test.php မှာမလွတ်လာဘဲနဲ့နောက်ထပ် file တစ်ခုထွားလုပ်လိုက်မယ် right click ထောက်မယ် new ဆိုပြီးတော့ PHP file ဒီ file မှာကျတော့ကျွန်တော်အခုလေ့လာသွားမယ် php underscore comments command များဆိုပြီးတော့ comments command များ.php ဆိုပြီးထားလိုက်မယ် okay ဒီမှာကျတော့ ide မှာကျတော့လေ PHP အဖွင့်ကိုတော့ပေးထားတယ် PHP အပိတ်ကိုမပေးထားဘူးအဲ့တော့ပြဿနာမရှိဘူးเนาะကျွန်တော်တို့အပြင် file တွေမှာရေးရဆိုရင်အပြင် text file တွေမှာရေးတဲ့ text editor တွေမှာရေးရဆိုဒီ PHP အပိတ်ကထည့်ထည့်ပေးရမယ်အခုဒီကျွန်တော်တို့ PHP store ID ကကျတော့သူက intelligent အားဖြစ်တယ်ကျွန်တော်တို့မထည့်ခင်တို့လို့ထည့်ပေးသွားတယ်เนาะဟုတ်ပြီနော်အဲ့တော့ဟိုတဘောမပေါက်ပါဆိုတော့တခြား editor တွေတခြား ID တွေတော့ရတော့မရဘူးပေါ့เนาะ okay ကျွန်တော်တို့ဘာတုံးခုကိုလေ့လာမှာပါတယ်လေဘာတွေလဲဆိုတော့ကျွန်တော်ဖောင်ဆိုင်နဲ့ကွန်မန့်ခံတာရယ် forward slash နှစ်ခုနဲ့ comment ခံတာရယ် forward slash astride astride forward slash ဆိုပြီး multi line comment ရယ် okay အဲ့တော့စမယ်ကျွန်တော်တို့က number 1 echo ဆိုပြီးတော့ကျွန်တော်တို့က hello wifi wai fvrko ko alia wifi ကိုလာလို့ပေးလိုက်မယ်ပြီးရင်ကျွန်တော်က စပြီးတော့ အကောင့်တစ်ချက်အဖြေထုတ်ကြည့်မယ်အဲ့တော့အဖြေထုတ်မယ်ဆိုကျွန်တော်တို့ရဲ့ folder ကိုတစ်ချက်သွားရမယ် sorry ကျွန်တော် browser ကနေသွားရမှာနော် browser ကိုတစ်ချက်ဖွင့်လိုက်မယ်ပြီးရင်ကျွန်တော်တို့ပုံမှန်အတိုင်းပဲ local host ထဲကမှာကျွန်တော်တို့ရဲ့ project DC တဲ့ php underscore basic ကိုသွားလိုက်မယ်အဲ့ဒါဆိုကျွန်တော်တို့ php tag style ဆိုပြီးတော့ php command တွေးလိုက်မယ်ကျွန်တော်တို့ command ကိုတစ်ချက်ဖွင့်လိုက်ဒါဆိုရင် hello wifi ကိုလာလို့တွေးလိုက်မယ်ကျွန်တော်တို့အခုရေးနေတဲ့ file ပဲနော် ဒီကျွန်တော်တို့ url address ပါမှာလေအတိုလေးပဲရိုက်ထည့်ပြီးတော့ကျွန်တော်တို့ domain name တစ်ခုလို့ပေါ့ local domain လေးတည်ဆောက်လို့ရတယ်အဲ့ဒါကိုကျွန်တော်ရဲ့ php laravel စာအုပ်မှာတင်ပြထားတယ်ဒါမှမဟုတ်လည်းမိတ်ဆွေတို့ php intermediate မှာတင်ပြရမယ် basic မှာတော့ကျွန်တော်တို့ကအခြေခံချက်ကြအားလုံးသိဖို့လို့မတင်ပြတော့ဘူးအကောင်နော် okay အဲ့တော့ echo ဆိုပြီး hello wifi ကိုလာလို့ရေးတာ okay တယ်အဲ့မှာကျွန်တော်ကဟို showing tax on screen ဆိုပြီးကျွန်တော်ပြောလိုက်မယ်ဥပမာဒီဟာလေးကိုကျွန်တော်က SOW showing TSC tax on XCRN screen လို့ပြောလိုက်မယ်ကျွန်တော်ပြောနေတဲ့အချက်ကဒါလေးကိုအဖြေထုတ်မယ်ဟုတ်ပြီနော်ဒါလေးကြတော့အဖြေမထုတ်ဘူးဗျာတနေ့ developer တွေကကျွန်တော်ရဲ့ define လေးကိုလာဖတ်တဲ့အခါကျရင်အော်ဒီမှာရေးထားတဲ့ဟာလေးက screen ကို screen ပေါ်မှာ text လေးကိုပေါ်ပြတာပါလားလို့သိနေချင်တာအဲ့တော့ဒါလေးကိုကျွန်တော်က comment အနေနဲ့ထားချင်တာ developer အချင်းချင်းတိဖို့ပဲ screen ပေါ်မှာပေါ်ထုတ်ဖို့တော့မဟုတ်ဘူးအခုကကျွန်တော်ပြဿနာတက်နေတာဘာကြောင့်လဲ screen ပေါ်မှာပေါ်ထုတ်ဖို့ကြိုးစားနေလို့အဲ့ developer အချင်းချင်းတိဖို့အတွက်ပဲဆိုတော့ဒီကောင်ကို forward slash နဲ့ကျွန်တော်တို့က comment ခံပြီးတော့လာ run လိုက်အဲ့ဒါဆို okay ွားတယ်အဲ့ဒါဆိုဒီ code ကိုဟိုကဒီ forward slash နှစ်ခုခံထားတာကို comment လို့ခေါ်တယ်တူနောက်က စာရအားလုံးက comment ပဲ comment တွေက screen ပေါ်မှာမပေါ်ပြဘူးဒါဆိုဘာလို့တုံလဲဆိုတော့ developer နှစ်ယောက်အလုပ်လုပ်တယ်သုံးယောက်အလုပ်လုပ်တယ်ပေါ့ တယောက်ရေးထားတဲ့ code ကိုတယောက်ကဖတ်တဲ့အခါကျရင် ပိုးနားလေလွယ်အောင်လို့ဒါကဘာအလုပ်လုပ်ထားတာဘာအလုပ်လုပ်ထားဆိုပြီးတော့ developer အချင်းချင်းပြောတဲ့စကားလိုမျိုးပေါ့ comment တွေခံခဲ့လိုက်တာဟုတ်ပြီနော်အခုအလုပ်ဖြစ်သွားတယ်ဒါပေမဲ့တခြားပြန်စဉ်းစားကြည့်ရင်ဒီ echo hello wifi ကိုလာတော့ screen ပေါ်မှာအဖြေထုတ်ပေးတယ် comment အောင်ကြတော့ screen ပေါ်မှာအဖြေမထုတ်ဘူး php ရဲ့ transpiler ကဒီ comment တွေကို transpile လုပ်တဲ့အခါကျရင်ခြံထားခဲ့တယ် screen ပေါ်မှာအဖြေမထုတ်တော့ဘူးဒါတွေကသူက AO ဘယ်လိုလဲ omit လောက်တာတယ် omit ဆိုတာဟိုခြံလျက်ထားခဲ့တာပေါ့ဗျာနော်ဒါမှမဟုတ် totally ဟိုဥပခါပြုတ်ထားခဲ့တာပေါ့ ignore မလုပ်ခဲ့တာလေနော်
ဟုတ်ပြီနော်အဲ့ဒါကျွန်တော်တို့တစုံတစ်ခုကွန်မန့်ခံနေတယ် screen ပေါ်မှာအဖြစ်မထုတ်ချင်ဘူးတိုံနေလောက်ပဲတို့လာခံလို့ရတယ် SOWING showing tags on screen လို့ကျွန်တော်ပြောလိုက်မယ်အဲ့ဒါဆိုအောက်ကစာကြောင်းလေးက screen ပေါ်မှာစာသားကိုပေါ်ပြရလို့ပြောချင်တာပေါ့ဒါပေမဲ့ဒီစာသားလေးကိုကျွန်တော်ကအဖြစ်မထုတ်ချင်ဘူး developer အချင်းချင်းတီးဖို့အတွက်ပဲဖြစ်တဲ့အတွက်ကြောင့် forward slash နှစ်ခုနဲ့ကွန်မန့်ခံခဲ့ရင်အဲ့ဒါဆိုရင်ဒီမှာကအောက်ကစာသားကိုပဲအဖြစ်ထုတ်တယ်အပေါ်ကကောင်ကိုအဖြစ်မထုတ်တော့ဘူး PHP ကလည်းဒါကိုအဖြစ်ထုတ်ရမယ့်တန်ဖိုးအဖြစ်မယူဆတော့ဘူးtranspile လုပ်တဲ့အခါကျရင်လည်းခေါ်ပြီးဟိုထရိုကူဟိုယူဆောင်ပြီးတော့ transpile မလုပ်တော့ဘူးဒီ command လေးကိုမြင်တဲ့အခါကျရင်အဲဒီလို command ခံလို့ရလို့နောက်တစ်မျိုးခံလို့ရတာက pound sign နဲ့လည်း command ခံလို့ရတယ်ဟုတ်ပြီနော်ဒီမှာကျွန်တော် refresh လုပ်လိုက်ရင်အလုပ်ဖြစ်တယ် pound sign နဲ့ command ခံရင်လည်းပြဿနာမရှိဘူးကြိုက်တဲ့ new တုံး forward slash နှစ်ခုတုံးမလား pound sign တုံးမလားဒီ command တွေက screen ပေါ်မှာမပေါ်ပြဘူးနော် transpile ကဒါဆိုဘာအတွက်ထားတာလဲဆိုတော့ကျွန်တော်တို့ကိုယ်တိုင်ပဲဖြစ်ဖြစ်တခြား developer ဖြစ်ကုတ်ကူဖတ်တဲ့အခါနားလည်လျအောင်လို့ကျွန်တော်တို့ကမှတ်ချက်လေးထားခဲ့တာပေါ့ remark လေးဒီမှတ်ချက်လေးထားခဲ့တာပေါ့အဲ့မှတ်ချက်လေးကို PHP ကဘာမှမပြောင်းအောင်ကျွန်တော်ကရှေ့ကနေ comment ဖြစ်ကြအောင်သင်္ကေတဖြစ်တဲ့ pound sign hash sign တို့မဟုတ် forward slash forward slash နဲ့ထားခဲ့နော်အဲ့တော့ဒီမှာပဲရေးလို့ရလားမဟုတ်ဘူးစာကြောင်းတစ်ကြောင်းရဲ့အဆုံးတက်မှာတွားရေးလေဟိုခေတဲ့ပြဿနာမရှိဘူးနော်ရပြီနော်အဲ့ pound sign တို့မဟုတ်မေးစုကြိုက်တာတုံးတော့ forward slash နှစ်ခုနဲ့တုံးရင်လည်း okay ရဲ့ပေါ့နော်တချို့ကြတော့ multi line comment ဆိုပြီးတော့ကျွန်တော်ဒီမှာလာပြီးတော့ showing WEIFA Fagula on XCRE ya screen ပေါ့ပြီးတော့နောက်တစ်ခုကကျတော့ကျွန်တော်ကလာပြီးတော့ echo ဆိုပြီးတော့ hello burmese burmese develop ya developer လို့ပြောလိုက်တယ်အဲ့ဒီအပေါ်မှာလည်းကျွန်တော် comment ခံအောင်မယ်ဒါဆို pound sign လေးနဲ့GREETING creating mode messaging ဆိုပြီးပြောလိုက်မယ်ပြီးရင် reverse လုပ်ရင် hello burmese developer လို့ထွက်လိမ့်မယ်လိုင်းချောင်းချားကျင်တော့ကျွန်တော်အဆုံးကအရင်တင်ခဲ့တာတွေမှာပြောခဲ့လို့ပဲ HTML ကုတ်ထည့်ပြီးလိုင်းချောင်းချားလိုက်ပြတ်တာမရှိဘူးနော်တခြားနည်းနဲ့ချားလို့ရရနော်သူတင်ခဲ့တာရအောင်ကျွန်တော်တင်ပေးမယ်အဲ့တော့အခုအဓိကပြောချင်တဲ့အချက်ဖြစ်တဲ့ comment ကအချိန်ချိန်ခံလို့ရတယ်စိုက်တလောက်ရေးထည့်ထားလို့ရတယ်ဒါပေမဲ့ comment တွေကို PHP transpiler ကဘာသာပြန်မှာမဟုတ်ဘူးဒီလိုစာဟိုကျွန်တော်တို့ရဲ့ echo တို့နောက်တခြား PHP code တွေကိုတော့ဘာသာပြန်သွားမယ် comment ခံခဲ့တဲ့တင်ကြတာဖြစ်ရင်ဘာသာမပြန်တော့ဘူးဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီနေရာမှာကြည့်မယ်ဆိုကျွန်တော်ဒီ line ဒီစာသားလေးတစ်ချောင်းကို comment ခံနေတာနောက်ထပ်တစ်ချောင်းထပ်ခံနေဆိုလဲဒီမှာလာပြီး greeting ခံခဲ့တယ်လीနော်ဒီမှာမှာကျွန်တော်တို့က PHP TUTORIAL ALX tutorial by wirefocula လို့ကျွန်တော်တစ်ချက်ပြောလိုက်မယ်ကျွန်တော်ကွန်ပျူတာကရေးရင်ပြဿနာတက်တယ်နော် tutorials by wirefocula အဲ့တော့ကျွန်တော်ကြောင်းခံတယ်ပြဿနာမရှိဘူးနှစ်ကြောင်းလည်းခံလို့ရတယ်ဒီနောက်မှာပဲကျွန်တော်တို့လာခံတယ်ပေါ့ဒီမှာPHP X very easy to learn EASY easy to learn okay ဒါလည်းကျွန်တော်တို့ကပြဿနာမရှိဘူးဒီမှာထပ်ပြီးတော့ထပ်ခံအောင်မကြောက်ဟာ pound sign လေးနဲ့ PHP X for to CSS to who are beginner and beginner in PROGRAMMING program here ပြောလိုက်မယ်ဒါလည်းကျွန်တော်တို့ကပြဿနာမရှိဘူးနော် everybody love php if we are everyone love php come on everyone all we love php okay ဒါလည်းကျွန်တော်တို့ပြဿနာမရှိဘူးဒါပေမဲ့ဒီမှာပြဿနာတစ်ခုရှိတာ force လည်းမှန်တယ်ဒီမှာလာပြီးတော့ကျွန်တော် comment ခံတာလည်းမှန်တယ်ကျွန်တော်တို့ခြေနှက်တယ်ဟိုပေါ် pound sign လေးနဲ့ခံတယ်ဒါပေမဲ့စာကြောင်းတွေများလာတာကိုကျွန်တော်တို့တစ်ကြောင်းတစ်ကြောင်းအောင်လိုက်ပြီးရှေ့ရတယ်လိုက်ထင်းနေ style မမိသေးဘူးဟုတ်ပြီနော်အဲ့တော့ကျွန်တော်ကဘာလုပ်လဲဆိုတော့ multi line comment တစ်ကြောင်းလည်းမှန်တယ်မဟုတ်ဘဲနဲ့စာကြောင်း၄ကြောင်းလုံးကို comment ခံလို့ရတဲ့နည်းရှိတယ်အဲ့ဒီက forward slash forward slash a strike ပြီးရင်အဆုံးတက်မှာလည်း a strike forward slash ဆိုပြီးတော့ဖွင့်ပေးလာထည့်ပြီးလဲဟုတ်ပြီနော်အဲ့ဒါဆိုရင် deep forward slasha strike နဲ့ a strike forward slash နဲ့အဖွင့်ပိတ်ကြားတဲ့ရှိတဲ့ကောင်တွေအားလုံးကို php က comment အဖြစ်ယူဆပါမှာဒီမှာလာ run ကြည့်လိုက် comment အဖြစ်ယူဆတော့တော့ကြောင့်ဒီကောင်တွေကိုဘာသာပြန်ပေးခြင်းမရှိဘူး php က parsing မလုပ်ခြင်းမရှိဘူး compiler က transpile လုပ်တဲ့အခါမှာ ignore လုပ်ထားတယ် omit မလုပ်ထားတယ်ဟုတ်ပြီနော်အဲ့တော့ဒီတင်ကတာကတော့ဒီလောက်ပဲဒါ comment 3မျိုးကိုကျွန်တော်မိတ်ဆွေတို့တင်ပေးခဲ့တာပထမ comment က half sign ဒုတိယ comment က forward slash နှစ်ခုတတိယ comment ကကျွန်တော်က forward slash a strike အဖွင့်ပြီးရင် a strike forward slash အပိတ်နဲ့ multi line comment အတွက် line အများကြီးအတွက်တုံးတာเนาะဒီကောင်ကကြာတော့ဟုတ်ပြီနော်အဲ့တော့ကျေးဇူးများဒီမှာ wifi ကုလာပါ sandisco.org